မလေးရှားမှာကိုကြိုက်တဲ့ဘယ်ပစ္စည်းမဆိုဈေးသက်သက်သာနဲ့ဝယ်လို့ရတဲ့ဆိုင်လေးတွေအကြောင်းကိုသိကျင်နေဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါခင်ဗျာ Okay အဲ့တော့စလိုက်မယ်သိထားမယ်နံပါတ်1အဆိုင်ကကြတော့ No Go ဆိုတဲ့ဆိုင်ဖြစ်ပါတယ်ဘယ်ပစ္စည်းယူယူနှစ်ချက်ပဲကြပါတယ်ကောင်တန်းကကောင်ပါလေတော့မရဘူးပေါ့နော်ဒါလို့ Sorry sorryအော်ငါကောင်မလေးကတော့နှုတ်ဆက်လည်းမရပါဘူးသူ့မှာလည်းလူသုံးပစ္စည်းအိမ်သုံးပစ္စည်းစားတောက်ကုန်6စားတဲ့ပစ္စည်းမျိုးစုံရှိတယ်ဘာယူယူနှစ်ချက်ပဲပစ္စည်းတစ်မျိုးကိုနှစ်ချက်ပဲရှင်းရမှာဖြစ်ပါတယ်ခင်ဗျာဆိုင်ကတော့ eco ပဲဖြစ်ပါတယ်သူလည်းဘာယူယူနှစ်ချက်ကျော်ပဲကြာပါတယ်ပေါ့နော်ဒါနဲ့လည်းပစ္စည်းတွေကလည်းခုနကဖိလစ်ပြောခဲ့သလိုအတူတူပဲအိမ်သုံးပစ္စည်းလူသုံးကုန်ဆိုင်သုံးစားတဲ့ပေါ့နော်အကုန်လုံးနှစ်ချက်ပဲနှစ်ချက်ကျော်ပေါ့သူကကြတော့ ego ကကြတော့နှစ်ချက်နည်းနည်းလေးကျော်တယ်ပြ40လောက်ပြတော့လောက်ကျော်တယ် okay ခုနဆိုင်ကကြတော့ Mr. Safe သူလည်းအတူတူပဲနှစ်ချက်ပဲသူမှလည်းဘာပစ္စည်းယူယူတစ်ခုကိုနှစ်ချက်ပဲကောင်တာကောင်မလေးကလွဲရင် okay နောက်တစ်ဆိုင်ကနည်းနည်းထူကြတယ်အဲ့ဒီဆိုင်ကဘာလဲဆိုတော့ DIY DIY ကကြတော့လူတိုင်းတော်တော်များများလည်းသိတယ်ဒီဗီဒီယိုကဖိလစ်ရဲ့အဓိကအကြံပြုတာကမလေးရှားကိုအခုမှဆောက်ရောက်တဲ့သူတွေကိုဖိလစ်ကအကြံပြုတာအဲ့တော့ဒီဗီဒီယိုကိုကြည့်နေတဲ့သူကလူအောင်ဆိုလို့ရှိရင် share ပေးလိုက်ပါလူသစ်တွေသိအောင်လို့ပေါ့နော် okay DIY ကကြတော့ခုနဖိလစ်ပြောခဲ့တဲ့ဒီ No Go တို့ Mr. Safe တို့ Go တို့အဲ့ဒီဆိုင်တွေကရှားရတယ်နည်းနည်းခက်လိုက်မယ်သူကရှိတဲ့နေရာမှာရှိတယ်မရှိတဲ့နေရာမှာမရှိဘူး modern လိုလိုမှလည်းမရှိသလိုနေရာတိုင်းလိုလိုမှလည်းမရှိဘူးဒါပေမဲ့DIY ဆိုတဲ့ဆိုင်ကကြတော့ modern လို့လို့ရဲ့ဒီအထဲတွေမှာရှိတယ် mall တွေရဲ့အထဲတွေမှာ DIY ဆိုပြီးတော့မြင်ဖို့ကြာမှာပါ salon of wine နဲ့သူ့မှာကရနိုင်တဲ့ပစ္စည်းတွေကလည်းအစုံမဲ့ဖီရိုမုတ်တွေအုပ်ခွက်ပကံတွေခေါင်းအုံးတွေဖနက်တွေဖုန်းအပိုပစ္စည်းတွေအိမ်ဆောက်တဲ့ပစ္စည်းတွေစာအုပ်စာတန်းဘာညာရုံးသုံးအိမ်သုံးစားတဲ့အကုန်လုံးပြခေါင်းစားချေဆုံးအကုန်လုံးရှိတယ်ဒါပေမဲ့သူကကြတော့ဘာပစ္စည်းမဆိုနှစ်ချက်ပဲမဟုတ်ဘူးဈေးသက်တာတယ်ဥမာပြဒီမှာခွက်တစ်ခုကိုဒီခွက်တစ်လုံးကိုအပြင်မှာ6ချက်နဲ့ဝယ်မယ်ဆိုလို့ရှိရင် DIY မှာဆိုလို့ရှိရင်3ချက်နဲ့ဖိလစ်တို့ရမယ်အဲ့လိုမျိုးနောက်ပြီးတော့ဒီခွက်ဆိုလို့ရှိရင် DIY ကဝယ်ထားတာပဲဒီခွက်တို့ကုဖိလစ်စီးနေတဲ့အလုပ်စီဖနက်တို့စတဲ့ပေါ့နော် mask တို့ဒီ mask တွေပါတယ်ဆိုလို့ရှိရင် DIY ကပဲအဲ့လိုဈေးသက်တာတယ် DIY မှာဥမာလွယ်အိတ်တို့တက်ရှူတို့စတဲ့ပါတွေပါရတယ်အင်ဂျီတွေပါရတယ်ဗျအဲ့လိုမျိုးအဲ့တော့ DIY မှာကနောက်ဆုံး weight မတဲ့ပစ္စည်းတွေပါရတယ်အဲ့လိုသူကစုံတယ်ပစ္စည်းလဲခုနဖိလစ်ပြောခဲ့တဲ့ဆိုင်ရတဲ့ပစ္စည်းလဲစုံတယ်ဈေးကကြတော့သူကဘယ်လိုလဲဆိုတော့အပြင်မှာလုံးဝတစ်ခုပြီးမှ9ချက်ဆိုလို့ရှိရင်သူ့အထက်မှာဘယ်လိုပြောမလဲ3ချက်တည်းနဲ့ရတယ်ဘောနော DIY ကအဲ့လိုမျိုးဒါပေမဲ့ဖိလစ်ထင်ပြောမှဆိုလို့ရှိရင်တော့သူကတော်တော်များပစ္စည်းတွေကမရင်ချိုင်းနာတယ်ပဲမရင်ချိုင်းနာဆိုပေမဲ့တရုတ်တွေဝင်နေကြတာပဲသူလူမျိုးသူတော့ဂျင်းထက်မှာတော့မဟုတ်ဘူးပေါ့ DIY မှာကဘယ်ကိုယ်တိုင်ရှာယူပေါ့နော်တချို့ပစ္စည်းတွေကကြတော့တိတ်မကောင်းတဲ့ဟာတွေရေးတယ်တော်တော်များများတော့ကောင်းပါတယ်သူတို့လည်းအများတန်းဆင့်နေကြတာပဲပေါ့နော် okay အဲ့တော့ DIY မှာကဈေးသက်တာရဲ့ထောက်ဝက်လောက်တော့ဈေးသက်တာရဲ့ပေါ့နော် DIY မှာက modern လိုလိုမှရှိတယ် DIY ကကြတော့ခုနကဖိလစ်ပြောခဲ့တဲ့အပေါ်က eco တို့ Mr. Safe တို့ no go တို့ဆိုင်တွေကကြတော့ modern လိုလိုမှမရှိဘူးအဲ့မဲ့ DIY ကတော့ modern လိုလိုမှရှိတယ်အဲဒီမလေးရှားကိုအကူမဆောက်ရောက်တဲ့သူတွေဆိုလို့ရှိရင်ဒီဆိုင်လေးတွေကိုကျွေးပြုဝယ်တင်တယ်ဘာလို့လဲဆိုတော့မလေးရှားကိုကူမဆောက်ရောက်တဲ့သူတွေကသူတို့ကအိမ်ပို့ရမှာနဲ့တချို့ကြတော့အိမ်ချက်ကိုအကျွေးနဲ့လာကြတယ်ဆိုတော့သူတို့ကပတ်ဆိုင်နေအများကြီးကြံမှုလိုအပ်တယ်အကျွေးဆက်မှုအတွက်အိမ်ကိုပို့မှုအတွက်ဟိုပို့ဒီပို့ကိုရမယ့်နေရာတွေကမြန်ရတယ်ဗျအဲ့တော့ပတ်ဆိုင်ကပို့ပြီး safe ပို့လိုအပ်တယ်သူတို့အတွက်ဒါကြောင့်မလို့သူတို့ပတ်ဆိုင် safeဖြစ်ချင်တယ်ဆိုလို့ရှိရင်တော့ဒီလိုဆိုင်ငယ်တွေမှာဝယ်ခြင်းတဲ့ပစ္စည်းတွေရွေးဝယ်တာအကောင်းဆုံးပဲအဲ့တဲ့တစ်ချက်ကကြတော့ဗျဆိုင်ရောမုံနောက်တစ်ချက်ကဘာလဲရှိသေးလဲဆိုတော့ဖိလစ်တို့အလုံးလဲသိပြီးသားဖြစ်မှာပါဖိလစ်တို့ဒီ online platform တွေမှာပေါ်ဝယ်လို့ရတယ်အဲ့တွေကဘာလဲဆိုတော့ online app တွေ TikTok shop တွေနောက်ပြီးဆိုလို့ရှိရင် Shopee တွေနောက်ပြီးဆိုလို့ရှိရင် Lazada တွေအဲ့ဒီမှာလဲဖိလစ်တို့ပစ္စည်းတွေသွားပြီးတော့ဝယ်လို့ရတယ်အဲ့ဒီမှာဆိုလို့ရှိရင်တော့ဈေးတွေကတော့တက်တာမှာပေါ့နော်ဘာဖြစ်လို့ဆိုတော့သူကအများတိုင်း short ဈေးတွေရှိတယ်short ဈေးတွေရှိတယ်နောက်ပြီးဆိုလို့ရှိရင် short ဈေးအများဆုံးရှိတဲ့နေ့တွေဆိုလို့ရှိအမှုပါဗျာတစ်လပိုင်းတစ်ရက်နေ့ဆိုရင်လည်း short ဈေးတွေရှိတယ်တစ်လပိုင်းနှစ်ရက်နေ့ဆိုလို့ရှိရင်လည်း short ဈေးတွေရှိတယ်သုံးလပိုင်းသုံးရက်နေ့ဆိုလို့ရှိအဲ့လိုလနဲ့ရက်နဲ့တရက်တည်းကြားတယ်လနဲ့ရက်နဲ့အတူတဲ့ရက်တွေမှာဆိုလို့ရှိရင်သူက short ဈေးတွေအများတန်းရှိနောက်ပြီးဆိုလို့ရှိရင်တချို့ဆိုင်တွေဆိုလို့ရှိရင်လည်းဆိုင်လို့ပြောမှာပေါ့နော်အဲ့မှာသူတင်လာတာဆိုတော့ရုပ်ဆိုင်လည်းဆိုလို့ရှိရင် delivery free တွေဘာ free ညာ free discount ဘာညာရှိတယ်ဗျာအဲ့လိုမျိုးဆိုတော့အကြေးဈေးတကယ်တက်တက်တာဆိုင်တိုင်းလိုဈေးချတဲ့ကကြတော့အခု9လပိုင်းဆိုလို့ရှိရင်9လပိုင်း9ရက်နေမှာဆိုလို့ရှိရင်သူဈေးချမယ်နောက်9လဆိုလို့ရှိရင်10လပိုင်း10ရက်နေမှာဆိုလို့ရှိရင်သူဈေးချမယ်သူကဒီ Shopee တို့ Lazada တို့အဲ့ကကြတော့အဲ့လိုသွားတယ်ပေါ့နော်ဥမာကကြတော့ထောက်ပတ်လို့ဈေးချထားတာပေါ့အဲ့လိုမျိုးဆိုတော့ဈေးကတော့တက်တာတယ်ဒါပေမဲ့ကျင်းများတယ်
ချင်းများတယ်ဒီတိုင်းဝယ်မယ်ဆိုလို့ရှိရင်အဲ့ဒါပေမဲ့ဒီအင်ဂျီလေးဖိလေးအဲ့လို Shopee ကဝယ်ရတာပဲဒီအင်ဂျီလေးမှာကိုယ့်တော့ကိုယ်ရွေးဝယ်ရတာပေါ့နော်ဒီအင်ဂျီအခုဖိလေးဖွဲ့ထားတဲ့ဒီချင်းပေါင်းပြီဆိုလို့ရှိရင်လည်း TikTok ကဝယ်ထားတာပေါ့နော်အဲ့တော့ကိုယ်တိုင်ရွေးဝယ်တာတော့အကောင်းဆုံးပေါ့ဘာလို့ဆိုတော့ကိုမာတာကတကြောင်သူရောက်ချလာတာကြီးကတမျိုးကြီးဖြစ်နေတာမျိုးတွေများတယ်အဲ့တော့သေချာချာလို့ရွေးဝယ်တာကောင်းတယ်ဝယ်မယ်ဆိုလို့ရှိရင် review လေးဗာလေးတွေအောက်မှာသေချာရှာကြည့်တာအဲ့လိုမျိုးကြတော့ပို့ပြီးတော့ကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့ဘူးမသိဘာမသိဘူးမသိကိုမသိဘဲနဲ့ဝယ်လိုက်မယ်ဆိုလို့ရှိရင်ဥမာဗျာသူရိုက်ပြထားတာကဒီလောက်အတန်လေးကိုသူကအနည်းပြရတာအနည်းကရတာတော့အကြီးတကယ်တကယ်ကိုကလည်းထင်လိုက်တော့ဟောဒါအကြီးပဲဆိုပြီးတော့ရွေးဝယ်လိုက်တယ်တကယ်တကယ်ရောက်ချတော့တော်သေးလေးအဲ့လိုဆိုတော့တော်အနေခဲ့ရထားတာ။အိုးအနေခဲ့ရထားတော့ဒါကြီးအကြီးနေမှာပေါ့အဲ့လိုဖြစ်နေတာပေါ့။ဘာမလို့ဝယ်မယ်ဆိုလို့ရှိရင်ရွေးဝယ်ပါ။အဲ့ဒီ TikTok Shop ရဲ့ Shopee ရဲ့ Lazada ရဲ့အဲ့ဒီမှာလည်းတွားပြီးတော့ဝယ်လို့ရပါတယ်ပေါ့နော်။ဒီဝယ်နည်းတွေကတော့တော်တော်များများသိထားမှာပါ။ Okay အဲ့လိုမျိုးဆိုတော့ Flip ကဒါကြီးလာပြောပြတာပါ။မလေးရှားမှာအခုမှလူသစ်ဆိုလို့ရှိရင်နေရာလေးတွေဒီဆိုင်လေးတွေဒီ App လေးတွေမှာတွားပြီးတော့ဝယ်ပါ။ဒါဆိုလို့ရှိရင်စစ်စစ်သားသားနဲ့ပစ္စည်းတက်တန်လေးတွေရမယ်ပေါ့နော်။အဲ့တော့ဒါတော့ပါပဲအားလုံးကျေးဇူးတင်ပါတယ်။နောက်တဲ့ဗီဒီယိုမှာတွေ့ဆုံချင်ပါသေးတယ်။အဲ့ဒါ